بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على رسول الله وعلى آله وصحبه أجمعين. أما بعد، لذا تكن يدي أدمي بميانيكو مرمى ميكميا. السلام عليكم ورحمة الله وبركاته. أكو جنرو في مينيارا غارو جنرو أهو تاونجي بونا أسلوشي أهو تاونجي في باري روديني ကျွန်တော်တို့ဒီအဟုတ်တောင်ရဲ့အကြောင်းကိုတို့ချုပ်နေကြည့်ကြရအောင်ဒီအဟုတ်တောင်နဲ့ပတ်သက်တဲ့အစ္စလာမ်တရားတော်မှာကျွန်တော်တို့အစ္စလာမ်တမိုင်းမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့စီရတုရ်ရဆူလ်တမိုင်းမှာလွန်မြတ်မှာထင်ရှားတဲ့ဂဇဝတ်တူအဟုတ်လို့ခေါ်တဲ့အဟုတ်စစ်ပွဲကြီးဟီဂျီရီ၃ခုနှစ်မှာဖြစ်ပွားခဲ့ပါတယ်ရှောဝါလမှာဒီ ဂဇဝတ်တူအဟုဒ်အဟုဒ်စစ်ပွဲမှာဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကအယ်မု슬ီမီးများကိုဦးဆောင်ပြီးတော့ကူဖာရူကူရိုက်ရှ်မက္ကာကနေပြီးတော့အဘူဆူဖီယန်ဦးဆောင်တဲ့ကူရိုက်ရှ်အဲ့ဒီအခါကအဘူဆူဖီယန်ရာဒီအလ္လာဟူအန်ဟူကအစ္စလာမ်တဲရုမဝင်ရောက်တွေ့ပါဘူးအဲ့တော့ဒီစစ်ပွဲမှာ المسلمون الصحابة رضي الله تعالى عنهم دوكو محمد صلى الله عليه وسلم اگا اوزاو پاون کے بارے ابو سفیان گا رو اری کھا گا رضي الله عنه اسلام لے اسلام دانا گو لکھا مطیم لکھا میں نمکھا دے دے چھین بونا وہاں مجھلی گو میاں گو اوزاو کے بارے اور اسی پوے مپی کے ماں တမန်တော်မြတ်ရဲ့ဦးလေးအဘတ်ရာဒီအလ္လာဟူအန်ဟူအဲ့ဒီအချိန်အခါကလည်းအဘတ်ရာဒီအလ္လာဟူအန်ဟူကအစ္စလာမ်တဲ့ရုမဝင်နေပါဘူးသူဟာမက္ကာနေပြီးတော့မဒီနာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်တူလေးထံတို့စာတစောင်ရေးလိုက်တာပေါ့နော်ဒီအဘူဆူဖီယန်ကတော့ဖြင့်တူလေးရဲ့မဒီနာမြို့ကိုလာရောက်ပြီးတော့တိုက်ခိုက်တော့မယ်ဘာဖြစ်လို့လဲဆိုလို့ရှင်သူတို့ဂါဇဝတ်တို့ဘဒရ်ဟီဂ
要东厂，设计也要东厂。个数字嘞，都也的，阿苗的米嘞，都也九年过来的把嘞，考上哪家嘞？哎，都设计他嘛，是不是？明的不要明的，你也来巴西吧？龙年嘛，因阿当天的不喏，龙年嘛呗，因阿当天的。رتبنا النبي صلى الله عليه وسلم كا تدرينغو جاره كما عباس رضي الله تعالى عنه كا سادزون يلي رو رتبنا النبي صلى الله عليه وسلم كا درينيا يا چين تمام بيرو اتيبيو هو ياروه الحباب المنذر ابن جموح كو سيلو بيرو مكاو سيلو بيرو ويا تدين تاو سونزان كاين ده بو نو ابو سفيان كا دي سيتي ان ادي لنه دي سوزون بيرو مدينه كو لايو بيرو ໄຕຂ້າຍແມ່ສູ່ລະແນ່ປັດຕັດແດ່ຕະດິງກໍວ່າຍາສົງງານບໍ່ອືແຕມັນນະເມສໍລະລະຫູອະລัยຮິວະສະລາມະກະອັນຮຸບາບສູ່ແດຣະດິຍະອັນຫູສິລຸໄລດິເອີ້ລະຮຸບາບຣະດິຍະລະຫູອັນຫູກະຕະດິງມັນກະຈ້ອງປ່ຽນລະປີ້ລະຈ້ອງຈາກແດ່ຄາມາຕະມັນນະເມສໍລະລະຫູອະລัยຮິວະສະລາມະກະສະຫະບາມຍາກູສູ່ຊີ້ປີ້ລະໄຕມິນແນ່ມາຊໍລະເລົ່າແດເອີ້ລະຕະມະດີນາມິວານີ້ປີ້ລະຖွက်ປີ້ລະໄ
تاون ریاض روشین جبل روماتی جبل روماتی لو کرے دی پاپیلو جبل روماتی روماتی لو کرے لس روشین تمام نبی صلی اللہ علیہ وسلم سی بوے پیٹ دے کھا ما ایڑی بو ما دی میا پیٹ دے سٹی میا دت بو نو ا یو 50 ایڑی بو ما نیا چھا بی کے اڑا چا مو لو ایڑی کو چنو مین نیا دے ہو تاون لی کو جبل روماتی بو نو သူကဂျဘလူအဟုဒ်ရဲ့ဆန့်ကျင်ပဲပေါ့နော်ဒါခုဒါကျွန်တော်တို့ဒါဂျဘလူအဟုဒ်အဟုဒ်တောင်ကြီးပေါ့နော်အဟုဒ်ကြောင့်တောင်ကြီးဖြစ်ပါတယ်အဟုဒ်တောင်ကြီးရဲ့ဒီဆန့်ကျင်ဘက်မှာဂျဘလူရူမတ်ရှိတယ်ဒီကွင်းပြင်ဆိုလို့ရှိရင်ဒါစစ်ပွဲဖြစ်တဲ့နေရာပေါ့နော်အခုကျွန်တော်မြင်နေရတဲ့ဒီအုတ်တရန်ထဲမှာဆိုလို့ရှိရင်ရှူဟာဒါအဟုဒ်အဟုဒ်ပွဲမှာကြဆုံးခဲ့တော့အစ္စလာမ်အာဇာနီများကိုရော်ဘီအလ္လာဟ်အန်ဟုဆာဘတာဝကာမြစ်ကြီးများကိုမြုပ်တော်မူတာမြုပ်ထားပါတယ်တမန်မေဆလ္လာလာဟူအလัยဟီဝဆလမကဒီမဒီနာဒါမှာရှိတဲ့ဆာဟာဘတ်များကိုမရှဝါလောက်တယ်ပေါ့သူတို့ကကျွန်တော်တို့
ွားရောက်ပြီးတော့တိုက်ခိုက်မလားဒါမှမဟုတ်ကျွန်တော်ခံစစ်မဒီနာမှာပဲခံစစ်နေနဲ့ခုခံမလားဆိုတော့ဒီဘဒရ်စစ်ပွဲမှာမပါဝင်ခဲ့ရတဲ့ဆွာဘာမြတ်ကထွက်ပြီးတော့စစ်ကြိုမယ်ပေါ့အဲ့လိုအကြံပြုတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့အမြင်ကတော့ခံစစ်ပေါ့မဒီနာမှာခံစစ်တိုက်မယ်ဆိုပြီးတော့တမန်တော်မြတ်ကမြင်တယ်ဒါပေမဲ့အလ္လာဟ်ရှ်မေရဲ့တက်ဒီနဲ့ကဒါရူလောနဆုံမဒီနာကနေပြီးတော့ထွက်လာကြတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်မနဲ့အတူစစ်ဒီပေါင်း1000ပါလာတယ်1000မဒီနာကနေပြီးတော့ချီတက်လာတယ်တို့တော့လမ်းတစ်ဝက်မှာဒီအဗ်ဒူလာဘင်အဘီဆလူလ်ဆိုတဲ့ဒီရအစ်စ်လ်မူနာဖီကင်မူနာဖီကင်ရဲ့ကောင်းဆောင်ကအယောက်300ခေါ်ပြီးတော့မဒီနာကိုပြန်လဲသွားကြတယ်အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့စစ်ဒီကအဲ900နီးပါးလောက်ပဲကျန်တယ်ပေါ့နော်အဲ့ဒီထက်မှလည်းဒီမူနာဖီကူနဲ့ရှုတွေလည်းကျန်နေသေးပါတယ်အဲ့တော့အဲ့ဒီလိုစစ်ပွဲစဖြစ်ပြီးတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကအယောက်90ကိုကျွန်တော်မြင်ရတယ်ဟိုချက်ပါလို့ရူမတီတောင်းမမနေရာချထားတယ်သူတို့ဘာပြောတယ်လဲဆိုလို့ရှိရင်အတင်တို့ကငါတမန်တော်မြတ်ရဲ့အမိတ်မရပဲနဲ့လုံးဝအဲ့ဒီတောင်းကနေမဆင်းလာနဲ့နောက်ဆုံးနိုင်နေတာမြင်ဒီဖြစ်စေရှုံးနေတာဖြစ်စေမွတ်စလင်များရှုံးနေတာဖြစ်စေနိုင်တာဖြစ်စေမဆင်းလာနဲ့အမိတ်မရမချင်းနောက်ဆုံးဒီငှက်တွေလာရောက်ပြီးတော့လူရဲ့ခန္ဓာကိုယ်ကိုစားနေလင့်ကစားငါတကူတော်ရဲ့အမိတ်မင်းရတင်းတို့မစင်းလာနဲ့ဆိုပြီးတော့သူတို့ကိုမာခဲ့တယ်။နော်အဲ့ဒီဂျာပလိုရိုမန်တယောက်90များတက်ပေါ့နော်သူတို့ရဲ့ကောင်းဆောင်ကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကအဗ်ဒူလာဘင်ဂျူဘဲကိုခန္ဓာခဲ့တယ်။တို့တော့စစ်ပွဲစတဲ့အခါမှာပထမအစပိုင်းမှာတော့ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်နဲ့အတူဆာဘာတာဝကကြီးများကစစ်ရေးမှာပို့ပြီးတော့အားတာတယ်အတားတဲ့အခါမှာခုနကကျွန်တော်တို့ဂျပန်လူလူမဲဒီပေါ်မှာရှိတဲ့အဲအချို့အယောက်40နီးပါးလောက်ပေါ့နော်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့အမင်ကိုမိပြောပြီးတော့ဆင်းလာကြတယ်အလ်ဂနီမာအယူဟယ်ကောမ်အလ်ဂနီမာဆိုစစ်တုံးမန်းနေဆိုစစ်တုံးမန်းနေလာယူကြတာအဲ့ဒီအချိန်ခါမှာခါလီဒ်အစ်ဘ်နူဝလီဒ်ရာဒီယလ္လာဟူအန်ဟူကသူကမူရှိရီကူမြတ်ရဲ့ဒီအယောက်900မြင့်တရဲ့ကောင်းဆောင်သူကစစ်ရေးတိုက်ခတ်ရမှာလူများမှကျွမ်းကျင်တဲ့ဆွာဘီအဲ့ဒီအချိန်ခါကတော့ခါလီဘင်ဝလီကအီမာမယူသေးဘူးပေါ့နော်သူကသူ့ရဲ့မြင့်တကိုဥဆောင်ပြီးတော့အဲ့ဒီဂျာဘလိုရိုမန်ဒီဘက်ကနေပြီးတော့ပေါ့နော်ဒီဘက်ကနေပြီးတော့ဂျာဘလိုရိုမန်တောင်းလေးကိုဝိုက်ပြီးတော့အနောက်ကနေပြန်ပြီးတော့တိုက်ခိုက်တဲ့အခါမှာဒီစစ်ပွဲမှာအဲဒုတိယပိုင်းအနေနဲ့မွတ်စလင်များကတော်တော်ပဲထိခိုက်ဒဏ်ရာရခဲ့ကြတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုတိုင်ပင်လင်နှခေါင်းတွားတော့ရှေ့ဟိပစ်ခဲ့ရတယ်တန်ရာရခဲ့တယ်ဒီအဟုတ်စစ်ပွဲမှာအဲ့တော့ဒီအဟုတ်စစ်ပွဲဟာဆိုလို့ရှိရင်ကျွန်တော်တို့အာမွတ်စလင်များအတွက်ပေါ့နော်တန်ဝေကတင်ကန်းစာယူစရာအလိုညာမစလမ်တမိုင်းမှာအလိုညာမအရေးကြီးလာတဲ့ကြော်ကြားတဲ့အဟုတ်စစ်ပွဲဖြစ်ပါတယ်ဒါဆိုလို့ရှိရင်အဟုတ်တောင်ကြီးဖြစ်ပါတယ်ဒါအဟုတ်တောင်ရဲ့အစပေါ့နော်အဟုတ်တောင်ရဲ့အစကျွန်တော်တို့9ကီလိုလောက်ရှိလျားပါတယ်ဒီအဟုတ်တောင်ကြီးကတော့ဒီနေရာဆိုလို့ရှိရင်ဒါအဟုတ်စစ်ပွဲဖြစ်ခဲ့တယ်စစ်ပွဲကွင်းပြင်ဖြစ်ပါတယ်ဒီတီအဟုတ်စစ်ပွဲမှာကြဆုံးခဲ့တဲ့လူများမှကြော်ကြားတဲ့ဆဟာဘန်များတဲ့အယောက်90ကြဆုံးခဲ့တဲ့ရှေဟိချူဟာဒါအဟုတ်ရှေဟိဖြစ်ခဲ့ကြတယ်ပေါ့နော်ရှူဟာဒါအာဇာနီကောင်းဆောင်များအယောက်90အဲ့ဒီထဲမှာတမန်တော်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဦးရတော်ဟမ်ဇာဘင်အဗ်ဒူလ်မူတလီဘ်ရာဒီအလ္လာဟူအန်ဟူပြီးတော့မုစအဘ်ဘင်အူမေရာဒီအလ္လာဟူအန်ဟူပါဝင်အဲ့တော့ဒီစစ်ပွဲမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့အမိန့်တော်ကိုဖီဆန်ခြင်းရလဲ့ဒီဆုံရှုံနှင်နာမှုဝမ်းနည်းကြည်ကွင်းခြင်းနဲ့ကြုံတွေ့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ဒီတန်ဝေကတတိယတန်ဝေကသင်ခန်းစာယူစရာဖြစ်ပါတယ်ပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဒီလေအလ္လာဟ်ရှ်မြတ်ဖန်ဆင်းတော်မူထားတဲ့လူသားများထက်ကနေပြီးတော့အမွန်မြတ်မွန်မြတ်တဲ့လူသားတဦးဖြစ်တဲ့တမန်တော်တဦးဖြစ်ပါတယ်အဲ့တော့တမန်တော်မြတ်ဒီလဲအလ်ဂိဘ်အကွယ်ရာမသိဘူးအကယ်၍ရှေ့ဘာဖြစ်မလဲအကွယ်ရာကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်သိတယ်ဆိုလို့ရှိရင်တမန်တော်မြတ်ရဲ့တွားတော်တမန်တော်မြတ်ရဲ့တွေးကောင်းတဲ့အနေပြီးတော့တွေးတော်စီးကြလာတယ်တရားရလို့ပေါ့နော်အဲ့တော့ဒီအဟုတ်ဆောင်အဟုတ်စစ်ပွဲမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကြီးအကွယ်ရာကိုမသိဘူးကျွန်တော်ရယူဒီအမေတင်ခန်းစာတွေတော့အများကြီးပေါ့နော်တမန်တော်မြတ်အကွယ်ရာမသိဘူးပြီးတော့အထူးသဖြင့်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့အမိန့်ကို
ဆန်းကျင်ခြင်းရလာဒီဆုံးရှုံးနေနာမှုဒီဒုနီယာမှာဆုံးရှုံးနေနာမှုနဲ့ရင်ဆိုင်ရတယ်ဆိုတဲ့သင်္ကန်းစာများကိုကျွန်တော်တို့ရယူပါတယ်ပြီးတော့တမန်နမက်ဆလ္လာလာဟူအလัยဟီဝဆလမ်ကတန်ရာရတဲ့အခါမှာဆိုရှင်အဘူဒူဂျာနာဆိုတဲ့ဆဟာဘီလူနီယာမှာရဲရင်တဲ့ပုဂ္ဂိုလ်ရဲရင်ရဲစွမ်းတက်တည်နဲ့ပြည့်စုံတဲ့ဆဟာဘီတပါဒူဟာတမန်နမက်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ရ
دودی آبای ما شونه کاما بنا شونه نیزانیا ره کاما الله شمه گا صحابه دواگی میا کامیا با ما اینگای چنگو چابی رو موره دانه بدا بیرو الله شمه گا قرآن جانو میته ما آیا دو ای سورتو آل عمران آیا دو تیا غازن لیما دانه بدا بیرو ثم انزل علیکم من بعد الغم امنتا نعاسا یغشا طائفة منکم الله شمه گا مو گانگی موانی بیرو اتینو وانه بوزیمو ညာနေရင်ဆန်ရပြီးတဲ့နောက်မှာဒီနို့ဘုမအလ္လာဟ်ရှိမေကအင်္ဂိုက်ချင်းကိုချပြီးတော့မူခဲ့တယ်အင်္ဂိုက်စေခဲ့တယ်ဘောနော်အဘူတောလ်ဟာရာဒီအလ္လာဟူအန်ဟူဟာဒီစစ်ပွဲတမှာပါဝင်ခဲ့တဲ့ဆဟာဘီတပတ်ကဒူကိုတိုင်းဒူတွန်ကြုံတွေ့ရခဲ့ရတဲ့အချိန်နည်းနဲ့ပတ်သက်ပြီးတော့သူကပြောပြတယ်ရာဒီအလ္လာဟူအဘူတောလ်ဟာကွန်တူဖီမန်တဂရှ်တဂရှာဟူနူအက်စ်ယောမအူဟူဒ်အူဟူဒ်မ
င်းချင်းကြခဲ့တဲ့အင်္ဂိုက်လိုပေါ့နော် yes kutu wa khuzu hu yes kutu wa khuzu ကြလိုက်ကျွန်တော်ကောက်လိုက်ကြလိုက်ကျွန်တော်ဓာတ်ပြန်ကောက်လိုက်ဆိုတော့အင်္ဂိုက်ခဲ့တယ်တမန်တော်ဆလ္လာဟူအလัยဟီဝဆလမ်နဲ့တူတူကရှိခဲ့တဲ့ဒီဟောစစ်ပွဲမှာရှိခဲ့တဲ့ဆဟာဘာတာဝကကြီးများဒုတိယပိုင်းဒီစီရင်နိုင်တဲ့အခါမှာအလ္လာဟ်ဆုမေကသူတို့အင်္ဂိုက်ချင်းကိုချပီတော်မူခဲ့တယ်အဲ့တော့ဒါဆိုလို့ရှိရင်ညမှာကြော်ကြတဲ့အရေးကြီးတဲ့ကျွန်တော်တို့အစ္စလာမ်တမိုင်းမှာတမန်တော်ဆလ္လာဟူအလัยဟီဝဆလမ်ရဲ့စီရောအရေးကြီးတဲ့ဒါဟူဟုဒ်ဟူဟုဒ်တောင်ကြီးဖြစ်ပါတယ်ဟူဒ်တောင်ကြီးဖြစ်ပါတယ်ဒါဆိုလို့ရှိရင်ဂါဇဝတ်ဟူဒ်ဘောနောကျွန်တော်တို့ဟူဒ်စစ်ပွဲဖြစ်ခဲ့တဲ့ပြင်ပြင်ဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ဒီအုတ်တိုင်းရနောက်မှာဒီဆဟာဘာ90အပါ90ရှူဟဒတ်တဒနာအာဇာနီများကိုမြုပ်နှံထားပါတယ်အစ္စလာမုအလัยကွမ်ယာအဟ်လ်ကူဘူရ်غفر الله لنا ولكم وإنا إن شاء الله بكم للاحقون အဲ့တော့ကျွန်တော်တို့သုဒ္ဓပင်ကြီးဆဟာဘတာဝကကြီးများကိုလာရောက်ပြီးတော့ဇီယားရာလုပ်တဲ့အခါမှာမဒီနာတို့မဒီနာမြို့တို့ကျွန်တော်တို့လာရောက်ခွင့်ရပြီဆိုလို့ရှိရင်ကျွန်တော်တို့အဓိကဘောနော်ဒီတွားမဲ့နေရာနံပါတ်1တမန်တော်မြတ်ဆလ္လာဟူအလัยဟိဝါဆလမ်ရဲ့မစင်နဘဝီနော်တဲ့ဒီမစင်နဘဝီမှာဆလာတ်အချိန်ဖတ်ရင်အချိန်ပေါင်း1000နဲ့ညီမျှတယ်ဆိုတော့စီမံတဲ့ဟာဒီသ်အမန်ကနေဟာဒီသ်အမန်လာရှိတယ်တမန်တော်မြတ်ဆလ္လာဟူအလัยဟိဝါဆလမ်ဆလမ်ဒါပူတူတာမေပြီးလို့ရှင်ကျွန်တော်ဒီရှူဟာဒါအူဟုဒ်လာရောက်ပြီးတော့ဇီယာရာလုပ်ခြင်းဟာဆိုလို့ရှင်လဲမရှူရူအစ္စလာမ်ကြတော့ကတိုက်ခွန်းနိုးစော်ထားတယ်ပြီးတော့ကျွန်တော်မဒီနာမြို့တမန်တော်မြတ်ပလီနဲ့4 km ကျော်မှာကီလိုမီတာကျော်မှာမစဂျစ်ဒူကူဘာတွားရောက်ပြီးတော့ဆလာနာရကာဥပ္ပုချင်းဒီလဲအူမရာအကျင့်ပြုလုပ်တဲ့ကုသိုလ်ဆောင်ရွက်ရတယ်ဆိုပြီးတော့ဟာဒီသ်တော်မှာလာရှိပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့အစ္စလာမ်ပြားတော်မှာမဒီနာမြို့တို့လာရောက်တဲ့အခါမှာလာတင့်လာထိုက်တဲ့နေရာမှာဖြစ်ပါတယ်ဒါအပြင်ကတော့ကျွန်တော်တို့ဘာမှတခြားနေရာတွေဥစမာရော်ဒီယိုလိုင်းကိုတူးခဲ့တဲ့ရေတွင်းတို့တခြားတော့မစဂျစ်ဒူဝမာမတ်တို့မစဂျစ်ဂျူမာအဲ့ဒီနေရာတွေကမတွားရင်လည်းဟလာစိတ်ထဲမှာကျွန်တော်ဘာမှဝမ်းနေစရာတော့မရှိဘူးတွားရဖို့တွေလည်းဝါကြည့်မဟုတ်ပါဘူးခင်ဗျာအတိကတော့ဒီဂျဘာဒီရှူဟာဒါဟူဒ်ဟူစီဘဖြစ်ခဲ့တဲ့နေရာပြီးတော့မစင်နဘဝီမစီကူဘာပြီးတော့ကျွန်တော်ဒီလိုအရှူဟာဒါများရဲ့ကူပူလာရောက်တဲ့အခါမှာကျွန်တော်ကသူတို့စီကနေပြီးတော့တူအားတောင်းအောင်မှာမဟုတ်ဘူးကျွန်တော်ကအလ္လာဟ်ရှ်မက်ထာမတူအားတောင်းပြီးတော့သူတို့အတွက်နော်သူတို့အတွက်အလ္လာဟ်ရှ်မက်ကသူတို့ကိုလက်ခံတော်မူခွင့်လွှတ်တော်မူဖို့သူတို့အတွက်ကျွန်တော်ကတူအားတောင်းအောင်မှာဖြစ်တယ်သူတို့အတွက်ကျွန်တော်ကတောင်းရမှာမဟုတ်ပါဘူးဆိုတဲ့အကြောင်းကိုဒီနေ့ကြပါလို့ احد احد အောင်ရဲ့နားနေပြီးတော့ဒီ غزوة احد احد ရဲ့စစ်ပွဲနဲ့ပတ်သက်ပြီးတော့အတူချုံတင်ပြလိုက်ရပါတယ် والله سبحانه وتعالى اعلم وصلى الله على رسولنا محمد وعلى اله وصحبه اجمعين والحمد لله رب العالمين السلام عليكم ورحمه الله وبركاته